ကျွန်တော်တို့လောကမှာလူနှစ်မျိုးရှိပါတယ်နံပါတ်1လူကတော့ဘယ်လိုလူမျိုးလဲဆိုတော့ဘောလီဘောပုတ်တဲ့လူနံပါတ်2လူကတော့ဘတ်စကတ်ဘောဆော့တဲ့လူအဲ့ဒါလေးကျွန်တော်တရားပြန်ရှင်းပြမယ်အဲ့တော့နံပါတ်1လူကဘောလီဘောပုတ်တဲ့သူစဉ်းစားကြည့်အောင်အဲ့တော့ဘောလီဘောပုတ်တဲ့စနစ်မှာကျွန်တော်တို့ဗါလဲဆိုတော့ဘောလုံးကိုစီကိုယောက်လာပြီဆိုလို့ရှိရင်ကျွန်တော်တစ်ချက်ပဲထိခွင့်ရှိတယ်အဲ့တော့ကိုအဲ့ဒီဘောလီဘောကိုအကောင်းဆုံးအသုံးချနိုင်ရင်အသုံးချအသုံးမချနိုင်ရင်အကောင်းဆုံးအသုံးချနိုင်မယ့်လူစီကျွန်တော်လှမ်းပြီးတော့မှဗါလို့ပြီးလဲအဲ့ဒီဘောလုံးကိုပြေးလိုက်တယ်အဲ့ပြီးတော့အဲ့ဘောလုံးကိုလည်းလက်ထက်ကင်ထားလို့မရအောင်ဒါကကျွန်တော်တို့ဗါလဲဆိုတော့ဘောလီဘောပုတ်တာအဲ့တော့ခုနကဘတ်စကတ်ဘောကတော့ကျွန်တော်တို့သိရတဲ့အတိုင်းပဲအဲ့ဒီဘောလုံးကိုကိုကြိုက်တယ်လို့လက်ထဲမှာကင်ထားခွင့်ရှိတယ်အဲ့တော့ထားပါတော့ကိုကခုနဂိုးလန်းသွင်းတယ်သွင်းရင်လည်းရတယ်မသွင်းရင်လည်းရတယ်အဲ့ဒီဘောလုံးကိုကျွန်တော်ကြိုက်တယ်လို့ကင်ထားခွင့်ရှိတယ်ဟုတ်ပြီအဲ့တော့တချို့လူတွေကတဲ့နော်ခုနကလူတစ်မျိုးကကြတော့ဘာဖြစ်လဲဆိုတော့စိတ်ခံစားမှုတွေနော်မကောင်းတဲ့စိတ်ခံစားမှုတွေနော်မကောင်းတဲ့နော် emotion တွေရလာပြီဥမာနေကျွန်တော်တို့ပြမပျော်ရွှင်ဘူးစိတ်တက်ကြတယ်စိတ်ညစ်တယ်ဒါတွေရလာပြီဆိုလို့ရှိရင်နံပါတ်1လူကဘာလို့တလဲဆိုတော့အဲ့ဒီစိတ်ခံစားမှုတွေနော်အဲ့ဒီစိတ်ခံစားမှုတွေကိုဘာလို့ဆိုတော့ तू ကသူ့စီခဏလက်ထက်ကင်လိုက်တယ်ပြီးရင်တခါတည်းပြန်ပုတ်ထုတ်လိုက်တယ်အဲ့လိုမှဟလာဟိုအဆင်မပြေသေးဘူးဆိုလို့ရှိရင်ဘာလို့လဲဆိုတော့သူ့ကိုအကူအညီပေးမဲ့လူเนาะသူ့ကိုအကူအညီပေးမဲ့လူလန့်ပို့လိုက်တယ်ကျွန်တော်လည်းလူလူဖြစ်နေတယ်စိတ်ညစ်နေတယ်ကျွန်တော်ဒါလေးလုပ်ပေးပါအောင်အကျွန်တော်အရန်ဟလာစိတ်တကြနေလို့ဆိုပြီးတော့မှသူ့ကိုအကူအညီပေးနိုင်တဲ့သူစီလန့်ပြီးတော့မှပို့လိုက်တယ်အဲ့တော့ပြောရမယ်ဆိုလို့ရှိရင်ခုနပြောတဲ့မကောင်းတဲ့စိတ်ခံစားမှုတွေ negative emotion တွေကအဲ့လိုလူမျိုးတွေစီမှာမကောင်းတဲ့စိတ်ခံစားချက်တွေဘာဖြစ်လဲဆိုတော့ခဏလေးပဲဖြစ်တယ်ပြီးတော့ပျောက်သွားတယ်ဒုတိယလူကကြာအဲ့လိုလူမျိုးမဟုတ်ဘူး။ဒါဖြစ်တယ်ဆိုတော့မကောင်းတဲ့စိတ်ခံစားချက်တွေဟလာမပျော်ရွှင်တာစိတ်တကြတာစိတ်ညစ်တာဝမ်းနည်းတာကိုယ့်ကိုယ်ကိုအပြစ်ရှိတယ်လို့ခံစားရတယ်။အဲ့လိုမျိုးကြုံတွေ့လာပြီဆိုလို့ရှိရင်ဘာလို့လဲဆိုတော့ဘတ်စကတ်ဘောပုတ်တယ်လို့ပဲ။အဲ့ဒီဟာကိုအမြဲကိုယ်နဲ့ဆွဲယူထားတယ်။နော်အဲ့ခုနဘောလုံးဆိုကြပါဦးခုနပြောတယ်မကောင်းတဲ့စိတ်ခံစားချက်ကဘောလုံးဆိုလို့ရှိရင်အဲ့ဒီဘောလုံးကိုကိုယ်နဲ့တူတူပဲဆွဲယူထားတယ်။ဒါကြီးကိုတခြားသူစီပြစ်ပေးလိုက်ရမှာနော်တခြားသူစီလမ်းပြစ်လိုက်ရပါဘူး။အရန်ကြောက်ကြတယ်အဲ့တော့ဘာဖြစ်လဲဆိုတော့ဒီမကောင်းတဲ့စိတ်ခံစားချက်ကြီးတွေနဲ့ပဲနေခြင်းနဲ့ဘာဖြစ်လဲဆိုတော့မကောင်းတဲ့ဘဝတွေရတယ်။အဲ့ဒီလိုကြည့်နေလူငယ်နဲ့မိတ်ဆွေလည်းစဉ်းစားပါ။ကိုကခုနပြောတဲ့မကောင်းတဲ့စိတ်ခံစားချက်တွေရလာပြီဆိုလို့ရှိရင်ဘောလီဘောပုတ်တဲ့လူလားဘတ်စကတ်ဘောပုတ်တဲ့လူလား။ဒေချာတစ်ခုကကျွန်တော်တို့ဘောလီဘောပုတ်တဲ့လူဆိုလို့ရှိရင်တော့မကောင်းတဲ့စိတ်ခံစားချက်တွေကကိုနဲ့တူတူအကြာကြီးနေမှာမဟုတ်ဘူး။အဲ့တော့မကောင်းတဲ့စိတ်ခံစားချက်တွေကိုနဲ့တူတူအကြာကြီးမရှိရင်နော်မကောင်းတဲ့အပြုတ်အမူတွေမကောင်းတဲ့ action တွေကိုမလုပ်မိတော့မကောင်းတဲ့ action တွေမလုပ်မိတော့ကောင်းတဲ့ဘဝကိုရမှာပေါ့အဲ့တော့ basket ball တော်မကတော့ဘာဖြစ်လဲဒီမကောင်းတဲ့စိတ်ခံစားချက်ကြီးတွေနဲ့ကိုယ်နဲ့အတူတူနေရင်းနဲ့ဘာဖြစ်လဲဆိုတော့မကောင်းတဲ့စိတ်ခံစားချက်တွေဖြစ်လာမယ်ပြီးတော့မကောင်းတဲ့အပြုတ်မူတွေလုပ်မယ်ပြီးတော့မကောင်းတဲ့ဘဝကိုရမယ်အဲ့ဒီလိုချင်းတဲ့လူငယ်နဲ့မိတ်ဆွေ basket ball ပုတ်တဲ့လူလား volleyball ပုတ်တဲ့လူလားကိုကိုကိုစဉ်းစားပါเนาะအဲ့တော့ကျွန်တော်ကတော့ဖြစ်စေချင်တာကတော့ဘောလီဘောပုတ်တဲ့သူပဲကျွန်တော်ဖြစ်စေချင်တယ်။ဘတ်စကတ်ဘောပုတ်တဲ့သူမဖြစ်စေချင်ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကခုနကပြောမကောင်းတဲ့စိတ်ခံစားချက်တွေပေါ်လာရင်မလုပ်မနဲ့ Yes เนาะကိုနဲ့ခဏတော့ကင်လိုက်တစ်ချက်တော့ထိလိုက်ပြီးရင်ရအောင်တွန်းထုတ်။နောက်ကိုယ်တိုင်တော့မထုတ်နိုင်ဘူးဆိုလို့ရှိရင်လည်းတခြားသူတယောက်ကိုလှမ်းပြီးတော့ပေးလိုက်မယ်။เนาะတတော်ဒါလေးဖြည့်ရှင်းပေးပါအောင်ဒါလေးအကူအညီပေးပါအောင်ဆိုရင်အဲ့ဒီကဝိုင်းပြီးကူညီလဲဆိုလို့ရှိရင်ပြေးကြတယ်။မကောင်းတဲ့စိတ်ခံစားချက်တွေပြောက်ပြီးတော့မှကိုသည်အောင်မြင်တဲ့သူတယောက်ဖြစ်ပါလိမ့်မယ်။ဒီကြောင့်ရင်ကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေဟာကျိုးစုံတွေရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါရယ်ကျိုးစုံတွေရရတဲ့ဆိုလို့ရှိရင်တော့ထုံးစံအတိုင်းပဲ comment မှာ yes လို့ရေးပေးပါဦးဒီဗီဒီယိုကိုစုံထအောင်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါရယ်ကျွန်တော်တို့ကုညံလေးအောင်မှာမိမရှိတော့နေလေးဖြစ်ပါစေ